ဒီလိုပါပဲအဲ့လိုတူတူတူတော့မရှိပါဘူးဒီလိုပဲတချင်းလာတော့လို့ဟုတ်လိုက်အောက်စီကငငယ်တော့ကအမိပေးရနေမယ်အဲ့လိုမျိုးငငယ်တော့ကအဲ့လိုကြော်ညာဝမ်းဝမ်းပေါက်စီကြော်ညာရှိတယ်အဲ့အရင်ကြိုက်တာတဲ့အဲ့လိုငိုနေတာအဲ့ကြော်ညာကိုတို့ကကူလာပြီးတော့ပြန်ပြရင်မငိုတော့ဘူးလေအဲ့ကြောင့်အင်းမော်ဒူဆမ်သင်းပလိစ်မာလေပေါက်စီလိုပဲအခုဘာနာမည်ကတော့စဉ်းစားတယ်ဒါပေါက်စီပဲဖြစ်မယ်ထင်တယ်။ငငယ်ကရုပ်ရှင်တွေကြိုက်တယ်မဟုတ်လား။ရုပ်ရှင်တွေကြည့်ရအများကြီးအဲ့လိုမျိုး။ဟာသားတွေလည်းကြည့်ရဲ။ action တွေအကုန်ကြည့်ရဲ။ပြီးတော့အဖေကငငယ်တုန်းကကျွန်တော်ခီးသွား9ယောက်မှာအာပါဘူးတယ်ပေါ့နော်။ခီးသွား9ယောက်မှာလူတော်တော်များများတည်ရဲ့လူတယောက်ဖြစ်ခဲ့ဦးတယ်။ပြီးတော့ရုပ်ရှင်တွေလည်းကြိုက်ဘူးတယ်။ကိုရှိုင်းပေါ့နော်။အဲ့ဒါကြောင့်လည်းထင်ပါတယ်။အဖေကတင်ပြီးငငယ်တော့အဲ့လိုဟိုငငယ်တော့ခလေးသုံးဆောင်တော့ရိုက်ရင်သူနဲ့အဲ့လိုမျိုးအမြဲတမ်းအဲ့လိုမျိုးပေါ့နော်ကိုကတခါလေးမလုပ်ချင်ဘူးဘာညာဆိုတော့သူနဲ့အဲ့လိုရံဖြစ်ရရှိအဖေကအများကြီးစပုတ်ပြီးငငယ်ကကြီးမှသာဒီတိုင်းပဲအကြံပေးရတော့လို့ပဲလုပ်တော့တာပေါ့နော်ဟုတ်အမငငယ်ရတော့ဖေရလုစီချင်းနဲ့ကြီးမတော့ကိုယ့်ကိုထားလို့တော့ကြီးမတော့လုစီချင်းတာမရှိတော့ဘူးကြီးရောကိုယ့်ကိုထားလို့တော့အဲ့လိုပြအမိသားစုကမောင်နှမညီလေးတယောက်ရှိရပေါ့နော်ဟိုဖူဖွေးပေါ့သူကတော့တိမယ်ထင်ပါတယ်အမေ live လို့ရင်လည်းလို့ဝင်ဝင်လာတယ်ကျွန်တော် live stream မှာလည်းပါတယ် v dsv video တွေမှာလည်းတစ်ခါလေးပါတယ်ပေါ့နော် Lucent new please က video ရေးအများကြီးပေါ့နော်အများကြီးရှိနေပြီပေါ့နော်ကျွန်တော်လည်းမမှတ်မိတော့ຢာနဲ့တော့ချီနေပြီထင်ဟုတ်အဲ့လိုဒီကူကတော့အဓိက commercial ကိုဇလန်းလေးနဲ့ရိုက်တယ်ပေါ့။ဘယ်ဟာနေတီးကြလဲဆိုတော့ကျွန်တော်ထင်တာကတော့ကျွန်တော်တို့ဆက်ဆက်ချင်းပေါ့နော်၃ယောက်လုံး၁ယောက်တစ်ပုတ်စီတင်တာရှိရပေါ့နော်။ကျွန်တော်ကိုရီးယားတချင်းနေကိုပြန်ပြီးတော့ဖြည့်တဲ့ဟာပေါ့။အဲ့မှာတီးရလို့ထင်ပါတယ်။အဲ့မှာစတီးကြရပေါ့နော်။အဲ့မှာကျွန်တော်တို့၃ယောက်အစတုန်းကကျွန်တော်တို့ဆက်ဆက်ချင်းဗီဒီယို၃လေးပုတ်ကတွဲရိုက်တာပေါ့နော်။အဲ့ဒီနားရောက်တော့ကျွန်တော်တို့၁ယောက်တစ်ပုတ်တင်တယ်။ Do something please ကပဲအဲ့မှာတီးရထင်ပါတယ်။ညမနိုင်ငံပဲဖြစ်ဖြစ်ကျွန်တော်နိုင်ငံခြားပဲဖြစ်ကျွန်တော်တို့အဲ့လိုတရားရုံးကြိုက်တယ်ဆိုရင်အဲ့တယောက်ကားလိုက်ကြည့်ဒါပေမဲ့အဲ့လိုမျိုးဟာရကျွန်တော်မှအဲ့လိုတတလုံးဆွဲသွားတဲ့တယောက်တော့မရှိအဲ့လိုကြိုက်ဟိုကြိုက်တည်ကြအများကြီးဘလူကားတွေကြိုက်လဲဆိုတော့အဓိကအာတတော်များများတော့ကြိုက်တယ်အဲ့လိုဟိုအဓိကအဲ့လိုမျိုးအာစဉ်းစားရတဲ့ဟိုဟာတွေပေါ့နော်ဥပမာ crime ကိစ္စတွေ thriller တွေအရိုမန့်စ်လည်းနည်းနည်းပါးပါးတော့ကြိုက်တယ်။အဲ့လိုအမျိုးသားတွေပူကြိုက်တယ်။အဓိကအဲ့လို action ကားတွေပါညာပေါ့။ Do something please အနေနဲ့ဆိုရင်ကျွန်တော်တို့အစားတွေဟာတာပဲလုပ်လာ။ဟာတာပဲရိုက်တယ်။ဒါပေမဲ့အိတ်ထဲမှာမှအဲ့လိုပေါ့နည်းနည်းအတီတွေလည်းပါတယ်။ဒါပေမဲ့ကျွန်တော်တို့အတီတွေရိုက်ပြီးရင်ပြန်ပြန်ဖြုတ်ချဖြုတ်ချအဲ့လိုအဲ့ဆိုကျွန်တော်တို့အစားတွေဒီ target ပဲသွားမယ်ဆိုတော့ကျွန်တော်အပြင်မှာသာရိုက်ရင်ရိုက်မယ်။ကျွန်တော်အပြင်က series တွေဟိုဝါရီမှာတခြားဟို drama ရိုက်လည်းရိုက်ပဲ horror ရိုက်လည်းရိုက် DSP ရလို့ဒါပေမဲ့နောက်ပိုင်းကျွန်တော်တို့စူးစမ်းတယ်ဒါတို့ပြောင်းမယ်ဟိုတပုတ်နှစ်ပုတ်ပေါ့နည်းနည်း drama လေးပါလေမလုပ်ဖြစ်သေးတာမလုပ်ဖြစ်သေးလူတွေကဟိုကျွန်တော်အပြင်မှာထွက်ရိုက်တဲ့ series တွေမှာငိုပြရင်တော့တချို့ကအဲ့လိုမျိုး10ယောက်မှာ2ယောက်3ယောက်လောက်ရည်ရင်နဲ့လုပ်နေသေးတယ်လေအဲ့လိုပါအဲ့ကြောင့်အဲ့လိုဖြစ်So you're the translator yes translator nice to meet you Mr. Poxy nice to meet you he said he like blow job what you like blow job ဒါပေမဲ့အဲ့လိုလည်းပြောလို့တော့မရဘူးတော်တော်ကျွန်တော်တို့ကျွန်တော်တို့ဟိုမှာချူကားစိတ်တက်မှာဟာတွေတို့ဟူဒီရဟာတွေပါလို့တင်တော့လေဟိုအားပေးရလူရှိရယ်ပေါ့နော်ဒီလိုမျိုးမြင်တော့လေအဲတနာဖို့ကောင်းတယ်လို့ပါအဲ့လိုပြောရလူလည်းရှိပါတယ်ဟိုလိုမျိုးကြီးမြင်တာတော့လေမြင်တဲ့လူတော့မြင်တာပေါ့အရှိုက်ကွင်းကကျွန်တော်ရိုက်ကွင်းကတော်တော်ပောက်ခရရပဲပြောနေတကယ်တော်တော်အချိန်တိုင်းကိုပောက်ခရပြောရလို့ရိုက်ကွင်းပြောအာသာပြောအမတရားဥမာကျွန်တော်တို့ဟို Facebook ပဲဖြစ်ဖြစ်တခုကြည့်နေထားပါတော့ကျွန်တော်မှာစကလုံးတစ်လုံးရတယ်ဆိုတော့အဲ့တစ်လုံးကအဲ့လိုဥမာတစ်လုံးနဲ့အဲ့လိုတစ်နေလုံးထိုင်ပြောရတယ်ပါရှိအဲ့လိုစိတ်ပြက်လောက်အောင်ပြောတဲ့သူတွေရှိအဲ့လိုကျော်ကြီးတို့ပါလို့ကျွန်တော်တို့လည်းအဲ့လိုပဲတစ်ခါတလုံးလုံးအဲ့လိုဘေးကလူတွေစိတ်ငြိမ်းလောက်တဲ့တိပြောအဲ့ spanner ပါစကလုံးတစ်လုံးနဲ့အများကြီးပဲတချို့ကပါရှိ
အဲ့လိုပဲများတယ်တခါလေးပြီးတော့တချင်းနေကိုရှောက်ဆိုတာဒီလိုဒါဆိုရင်လည်းဟိုအမေတို့နောက်တာများအမေနဲ့ကလည်းဗီဒီယိုတွေလည်းတွေ့မှာပါနောက်နေအမေတို့အရင်နောက်တယ် live မှာလည်းနောက်တယ်နေရာဘယ်နေရာမှမရှောက်ပြီးတော့နည်းနည်းပါတော့ရှိမှာပေါ့ကျွန်တော်၃ယောက်ပေါင်းမှာကျွန်တော်တို့ကပို့ပြီးတော့ကောင်းတဲ့ဟာတွေထွက်လာတာဆိုတော့လေရှိပါတယ်အဲ့လိုရှိရဆိုတာငငယ်တည်းကအမှန်တော့ဒီ၃ယောက်နဲ့မတိုင်ခင်တည်းကကျွန်တော်ရင်ထဲကပေါင်းတဲ့တကယ်ချင်းတွေအကုန်လုံးကလည်းအဲ့လိုမျိုးပေါက်ကြရပြောတဲ့ကောင်းတွေနဲ့ပေါင်းတယ်အဲ့လိုပျော်သွားမှပေါင်းတာကွာလို့စာလုံးနေစာရမ်းလုံးတယ်လို့ပြောတော့ကျွန်တော်တိတ်ပေါင်းတော့ပေါင်းတယ်ကွာလို့နေနဲ့မင်းနဲ့မပေါင်းတော့မဟုတ်ဒါပေမဲ့အဲ့လိုပေါက်ကြရတယ်အဲ့လိုပျော်သွားတဲ့လူတွေနဲ့ပိုပေါင်းတယ်လို့ငငယ်တည်းအဲ့ဒါကြောင့်လည်းပါမယ်တဲ့မသိဘူးကျွန်တော်အရမ်းလည်းမလုပ်ပါရမ်းစာလည်းရမ်းလုံးတယ်လို့ပေါ့ကျန်တဲ့ကောင်းတယ်ဆိုတော့မကောင်းဘူး။အဲ့သူအချိန်တခုတော့တတ်မှတ်ပြီးလုပ်နေတော့အဲ့လိုပေါ့။အဲ့ဒါကြောင့်မထင်လဲ။အဲ့လိုအချိန်လေးခွဲတာပေါ့။အမြင်အရင်လုပ်နေရမှာပေါ့။လုပ်ပြီးသားတွေကတော့ do something please video ရှိမယ်။ပြီးတော့ဟိုဟာပေါ့။ရိုက်လုံးမဲ့ဟာတွေကတော့အခုတောင်ကြီးမှာ CV လေးတခုရှိပါတယ်။ပြီးတော့ရန်ကုန်မှာလည်းရှိပါတယ်။အဲ့ဒါတွေကတော့နောက်လာမယ့်ဟာပေါ့နော်။ပြာပြီးသားဇာတ်ကားတွေကချိုခါစိမ့်တဲ့အချက်တစ်ခွက်ပေါ့။ကျွန်တော် Canon Plus ကအဲ့ဒါရေပြီးတော့ဒီ No Rules Entertainment တဟူဒီပေါ့ဇလန်တူလေးပေါ့အဲ mini series ပေါ့အဲ့လိုများလာတယ်တော့မဟုတ်ဘူးကျွန်တော်အရင်ဆုံးနဲ့မြင်နေတဲ့လူတွေကကျွန်တော်ကိုပုံစံတစ်မျိုးလေးနဲ့ပြောင်းမြင်သွားတယ်အဲ့လောက်ပဲဟုတ်နောက်ထပ်ဒီလိုပဲသွားမှာပေါ့ Vlog ရိုက်တယ် Stream လုပ်တယ်အပြင်မှာ series ရိုက်လည်းရိုက်မယ်အဲ့လိုဒီဟိုင်းမှာရုပ်ရှင်ရိုက်ဖို့အဲ့လိုနည်းနည်းရှိအဲ့ရုပ်ရှင်ရိုက်ဖို့ရှိအဲ့ဒါတခြင်းကအဲ့လိုပဲဘယ်လိုပြောလဲအဲကျွန်တော်တို့ကကျွန်တော်ဝါသနာပါတခြင်းဆိုတဲ့ခါလေးအဲ့လိုအကောက်မှာတင်းလာရပါရှိတယ်အဲ့တော့တခြင်းလေးတစ်ခုတပုတ်တော့အဲ့လိုထွက်ဖို့ရှိပါတယ်ဟုတ်ဘယ်တော့လောက်လောက်နှစ်လလောက်ပေါ့နှစ်လအဲ့ပတ်ဝန်းကျင်ပေါ့ထင်တာပဲထွက်ဖြစ်ပဲထင်တာပဲအဲ့ရကြာပြီမထွက်အောင်ဖြစ်တခြင်းကတော့ပော့ပဲပေါ့နော်ပော့ပုံစံမျိုးပဲဟုတ်ခုနေရာလေသူပဲကျွန်တော်ကအပြင်မှာသွားရင်အပြင်မှာအလုပ်လုပ်တဲ့အချိန်ကဒီဟိုကလုတ်တာပဲအိမ်မှာရောက်ရင်ဂိမ်းဆော့တဲ့ချိန်ကဂိမ်းဆော့တာပဲလို့တချင်းဆိုတာတတ်အဲ့လိုသူ့အနေနဲ့သူပဲလို့နေရာအကုန်လုံးပါအဲ့လိုဘယ်ဟာပူပါရောအဲ့လိုကြီးတော့မရှိဘူးဒါပေမဲ့အခုချိန်မှာကျွန်တော်တို့က main ကတော့ဒီ video vlog ရိုက်တာပေါ့နော်ဒီ still ဆောင်လုတ်တယ်ပေါ့ရုပ်ဆောင်တယ်ပေါ့အဲ့လိုပဲပြောမှာပေါ့အားပေးနေတဲ့လူတွေအကုန်လုံးကျေးဇူးများကြီးတင်ပါတယ်ဟုတ်ကျွန်တော်အရင်တည်းကပေါ့နော်ဒီ vlog တွေစရိုက်တဲ့ကအခုချိန်ထိဘာပဲလုပ်လို့ပေါ့နော် live stream လုပ်လဲအားပေးရယ် ဒီ CVC ရိုက်တော့လေအားပေးရတကယ်လေကျေးဇူးတင်ပါဘာလို့သူတို့မရှိရင်ကျွန်တော်မဖြစ်လာဘူးပေါ့နော်ဒီလိုဘာမှလည်းအခုချိန်မှာဒီလိုမျိုးလဲပြကွင်းရမှာလည်းမဟုတ်ဘူးပေါ့နော်အဲ့တော့အဲနောက်ထပ်လေအားပေးရကြိုးနဲ့အောင်လို့ဒီထက်ပိုကောင်းတာတွေကိုအဲလုပ်ဖို့ကျွန်တော်ကြိုးစားနေပါတယ်အဲ့တော့အားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာ